ကောသူလေအုပ်ချုပ်နေမည်မူသောခရိုင်ကတိုင်တိအခြေဆိုင်ကရင်တစ္ဆာဖောင်းနေကြဆောင်တဲ့အမှတ်1013တက်ရင်မူဘိုလာကြိုင်မှမိခင်ကရင်တစ္ဆာဖောင်းနေကြဆောင်တဲ့စစ်ကူတရားဖို့ပေးရန်တောင်းခံခဲ့တယ်လို့နေမည်ခန့်စည်ရေးတရင်ရင်မြစ်ထံမှသိရသည်အင်းအားတရားဦးစစ်ကူပို့ဖို့စတင်ပါလ18ရက်နေ့ကတောင်းခံတယ်လို့သိရတယ်လိုက်လာတာတော့မရှိသေးဘူးသူတို့အခြေအနေစီစဉ်တွေအနေထားဘယ်လိုရှိမလဲတော့မသိရှိရသေးဘူးလို့အဆိုပါနယ်မြေခံစီရေးတရင်ရင်းမြစ်ကပြောပါတယ်အင်းအားတောင်းခံတဲ့အပေါ်မှာဘူမောင်ချစ်ဦးဆောင်တဲ့ကရင်တစ္ဆာဖောက်နယ်ခြားဆောင်တပ်အမှတ်1014တပ်ရင်းအနေနဲ့တော့ပေးဖို့မဖြစ်နိုင်ဘူးသူတို့တပ်ဖွဲ့လဲဟူပြောင်းရွှေ့ဒီပြောင်းရွှေ့တဲ့အပြင်ကိုကဲရေးပတ်ပြန်သွားတဲ့တပ်ရင်းမှာအင်းအားတရားလောက်မပြေနိုင်တော့ဘူးဘိုချစ်သူစီပဲတောင်းဖို့များတယ်လို့အဆိုပါသတင်းရင်းမြစ်ကပြောပါတယ်ကရင်တစ္ဆာဖောက်နယ်ခြားဆောင်တက်1013တက်ရင်းမူဘိုလာကြိုင်နေထိုင်သည့်စခန်းတွင်မှကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းဖွဲ့မှတိုက်ခိုက်မှုတစ်စုံတစ်ရံလှုပ်ဆောင်တာမရှိသလိုအကြမ်းဖက်မြန်မာစစ်ကောင်စီစခန်းကုန်းနဲ့နည်းနည်းလန်းနေလို့သူကပြောပါတယ်ဒါအပြင်စက်တင်ဘာလ18ရက်နေ့ညတွင်ကတိုင်တိစခန်းအခြေဆိုင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်စခန်းမှလက်နက်ကြီးများညလုံးပေါက်ပစ်ခတ်မှုရှိပြီးစက်တင်ဘာလ18ရက်နေ့နေ့လယ်7နာရီချိန်တွင်ကမမောင်တပ်ဘက်တို့အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့များက3စီးဖြင့်အပေါ်ဘက်သို့တက်သွားသည်ဟုအဆိုပါသတင်းရင်းမြစ်ကပြောပါရယ်တောင်သုံးလုံးမှထိနာပြန်ဆုပ်သည့်အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်များသည်လည်းစခန်းကုန်းမှာနေထိုင်တာရှိသလိုစခန်းပတ်ဝန်းကျင်နှင့်လူနေအိမ်တွေမှာလည်းတက်ဆွဲနေထိုင်တယ်လို့သူကပြောပါသည်လက်ရှိကော့ဂရိတ်ဂျုံဒိုးဖျားသုံးစုအနန်းကွင်းဖားပြလေးကေကောနှင့်ဖားပွန်ကတိုင်တိနေရာများတွင်တော်လန်ရေးပူပေါင်းတက်နှင့်စစ်ကောင်စီပူပေါင်းတက်တို့အကြားမြေပြင်တိုက်ပွဲဆက်ရှိနေသလိုအကြမ်းဖက်မြန်မာစစ်ကောင်စီလေကြောင်းကတိုက်ခိုက်မှုနေစဉ်လှုပ်ဆောင်နေသည့်အတွက်ကျေးရွာများထိခိုက်ပျက်စီးမှုရှိနေကြောင်းသိရသည်မြဝရီကော့ဂရိတ်အာရှလမ်းမတစ်ဒေါနာတောင်လမ်းဟောင်းလမ်းပိုင်းအားအကြမ်းဖက်မြန်မာစစ်ကောင်စီတပ်ကပြန်လည်ထိန်းချုပ်နိုင်ရန်ကော့ဂရိတ်ရွှေချက်မင်းဖုံးကြီးကျောင်းအားမြန်မာစစ်ကောင်စီနောက်တန်းခံစစ်စခန်းအဖြစ်တပ်ဆွဲထားပြီးဖန်အန်ကြုံတို့ဘက်မှစစ်ကူတပ်များဖြင့်အောင်စေရစစ်စင်ရေးကိုစစ်ရေးအရှိန်မြင့်တိုက်ခိုက်လာနေကြောင်းစစ်ရေးနယ်မြေတည်ရင်းမြစ်များပြောဆိုချက်အရသိရသည်ယခုလိုတိုက်ခိုက်နေမှုကိုမြေပြင်စစ်ရေးအရှိန်ညှိယုံတင်မကပဲအကြမ်းဖက်မြန်မာစစ်ကောင်စီဝါရဖြန့်ချီရေးတယ်လီဂရမ်ချန်နယ်များမှပါစစ်ရေးသတင်းအမှားများနေ့စဉ်ထုတ်လွှင့်ပြီးဝါရဖြန့်မှုများပါတပြိုင်နက်လှုပ်ဆောင်နေကြောင်းမြေပြင်စစ်ရေးတာဝန်ရှိသူများကပြောသည်အာရှလမ်းတိုက်နေတာကတောနော်ရေးတခွန်တောင်ကျောနဲ့ကော့ဂရိတ်အပိုင်ကိုမကျော်နိုင်သေးပါဘူးဒါကိုအောင်စီရစစ်ကြောင်းကမြောက်ရီမြို့အဝင်ဆိုင်းဘုတ်ကိုရောက်ပြီးတော့တာဝါတိုင်ကုန်းကိုသိမ်းနိုင်ပြီးတော့355/356တက်ကိုပြန်သိမ်းနိုင်တော့မယ်လို့အကြမ်းဖက်မြန်မာစစ်တပ် Telegram တွေကနေသတင်းမှားတွေထုတ်တယ်အခုကဝါရဖြန့်သတင်းမှားတွေနဲ့ပါစိတ်တက်ပြပြအောင်တိုက်နေတာမြေပြင်မှာကတော့တိုက်ချလိုက်သူတို့ပြန်ဆုတ်သွားလိုက်ဖြစ်နေတော့မှာပဲဟုမဟာမိတ်ပူးပေါင်းတပ်ဖွဲ့စစ်ရေးတာဝန်ရှိသူတဦးကပြောသည်ထို့သောစစ်စင်ရေးအရှိန်မြင့်တိုက်ခိုက်လာသည့်အကြမ်းဖက်မြန်မာစစ်ကောင်စီစစ်ကြောင်းများအားကရင်မျိုးသားလူမျိုးရေးတက်မတော်နှင့်မဟာမိတ်ပူးပေါင်းတက်များ၏ပိတ်ဆို့တိုက်ခိုက်နေမှုကြောင့်အကြမ်းဖက်မြန်မာစစ်တပ်ကတံတန်းကူးရွာရွှေကျက်မင်းဖုံးကြီးကျောင်းကနေစစ်ရေးကုတ်ကဲပြီးအောက်ကတက်လာသည်မှအကြမ်းဖက်မြန်မာစစ်ကူတက်တွေကိုဒေါနာတောင်ကိုစစ်ကြောင်းတွေဖြန့်တက်ခိုင်းပြီးတိုက်နေတဲ့အာရှလမ်းဘက်ရောလမ်းဟောင်းဘက်ရောအလဲတောင်မဲတောင်ကျောဘက်ကရောတင်ငန်းညီနောင်ကိုရောက်အောင်တက်ခိုင်းနေတာကိုကရင်အဖွဲ့တွေပြည်သူ့ကာကွယ်ရေးတပ်အဖွဲ့တွေကဖျက်တိုက်နေတာသူတို့အကြအဆုံးများတယ်အဲ့ဒါလို့နေတိုင်းတိုက်နေတယ်ဟုပြောသည်KNU တပ်မဟာ6နယ်မြေကြာအင်းစိတ်ကြီးမြို့နယ်ဖျားသုံးစုတန်ဖြူစီရဲ့လမ်းပေါ်ကလူရှမ်းတပ်စခန်းကိုစတင်မှာ12ရက်နေ့မှာကရင်အမျိုးသားလူမျိုးရေးတပ်မတော်နှင့်တော်လန်ရေးအင်အားစုအဖွဲ့တို့ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတဲ့နောက်လူရှမ်းအနီးရှိအနန်းကွင်းဖြူဟာစခန်းကိုဆက်လက်ပိတ်ဆို့တိုက်ခိုက်နေတဲ့အတွက်နှစ်ဖက်တိုက်ပွဲတွေနေ့စဉ်နဲ့အမျှဖြစ်ပွားနေတာနှစ်ဖက်စစ်ရေးတင်းမာနေတဲ့အနန်းကွင်းကျေးရွာအနီးကဖားပြကျေးရွာတွေကိုတိုက်ပွဲဖြစ်ပွားတာမရှိဘဲအကြမ်းဖက်မြန်မာစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့တိုက်ခိုက်ခဲ့တဲ့အတွက်ဒေသခံပြည်သူတွေစိုးရိမ်ကြောက်လန့်ပြီးထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသရင်းသတင်းရင်းမြစ်ကဆိုပါတယ်တစ်ဖက်မှာတော့အကြမ်းဖက်မြန်မာစစ်ကောင်စီဟာဆွေတော်ဗျူဟာကုန်းနဲ့
南关市就还没加一段，丽江古达这个阿塔尼亚比人的几年，丽江大开幕的过来，十来楼上的那批巴人。江畔人马是江西的耶，人的几年，丽江人段酒店变成木瑞楼上踏步，地大干地都瑞，轻轻的地被拉稀泥巴的。他变得嘛哈，操！南面那是泥水，里个高苗的，虽然公本嘛，跟人苗大路苗也这么容易，不枉费呢。江畔人马是江西的多家，梯队带开幕，内人手的路皮薄裂稀泥巴，阿下人马几年，到那当波人航班马来，哪怕带波瑞，十来皮薄裂稀泥。一路低压瓦的，给人有这么哈。操，南面转西，南关是皮哈，阿下人马几年，你给高苗得你，虽然公路嘛，跟人苗大路苗也这么容易，多人也因。阿叔呢，江畔人马是江西的多家，你人也是，梯队带不瑞皮薄你的路。李大人的林英面对个表话嘞，那是嘛？江畔人马是江西的哈，江都那个你的姓，各个人有那不顾，不苦是的嘛啦，说完个，得顾人啊，伢爹，他们不上你那瑞西你的路嘞，李大看瑞也表表这一样，第二话嘞。KNU 这么哈，李南米被称为开眼个制度，第一场有那段怎么他的？阿空高生奶奶可以在前那部墓地狱，阿空高看见皮匠 KNU 这么哈，李大文西都表表这一样第二的。KNU 个阿空高看眼人可以在点你妈我家的灯，工地在灯这边，有宝巴拉的工地是牛沙来，我家汤个奶妈。当个难题，空白也将固然将对个也都满意，要表现不切根源，提大的人民也求个破表的。比个的，我个老白马啥待遇？第一场牛奶不当节约呢，后第一场节约你是，给俺有给马撇单多拉的，可以在店内工地控告，看你的一包卤煮微盘拉的，你不得比松山也美面也软，怎么哈？你给俺有意，阿空他那大文西都大，表表他真撇的。阿空上米都面啊，这是把撇白面变白将，给俺有个表的。给俺有这么哈，你那片，阿江畔面嘛是江西个，是江头五面的，不离不靠面将。比都路路是北上东亚的一边，那些工人农民面对内幕入账，且内部目的比阿空高看内亚个，也是拉的空位面股，或者是一段原来东差大米户破表吧可以安逸，阿空他那单位是独个，偏说表表的，土著阿江畔面嘛是江西来奥看得破位面个嘞，第一场牛奶转世，第二天面他那三亚内亚面人。是谁也给面查阅，撇单多拉的可以在面谈嘛？给这张表为当看目呢？我你当看目面，比如联系的户，给大看面以表表这一样的呀的。这种肉内米连马长麦他的，空高看生的蛋却白内高大，面阿片被称为公家瑞的茶奶年锅，肉多肉美可以的一转锅几杯，高大的臭味盘表手拉嘎肉，而且阿么高白，阿空马高肉片美。今年哪里牛呢？江畔人马是江西的耶，人那几把文，李江带开幕瑞将，特别登上尼亚的，得打看比杜瑞哈，且看咱那一卡西瓦呢，尼亚摩加瑞古尼瑞罗列西的路，给人有个地被偷变他娃的。今年哪里牛呢？昨天公节约的，江畔人马是江西的，他们那彭杰带开幕将，牛的米东五把文，也打比杜雷乌得送给人路，得打看瑞呢，给人有不。后夜突变，菜也低压瓦的，比个的是点吗？是的呀，那个，等你那一牛呢？大家节约欧数一转，是将土拉的，江畔人马是江西的哈，最天公节约的个，土龙呢，彭杰带开牧瑞比路开啦，等你那牛呢的，是将土拉的，江畔人马是江西的哈，最天公新疆。阿买超买半老半的呢，大家节约欧苏路一段，文耀楼下列设备，而且大比都瑞波，并买他带开幕的比路内的路数瓦的。艾利带开幕一段，最成功节约呢一得，三十年一月没票钱一得，二十多年一月毛利难度一得，二十一月多三对一得。阿塞可能你一月多三地路天门地送给吧的，阿江畔人马是江西是江下十点吧，三年一年马嘞，管得节约嘞，土龙呢天门帮借给嘞对，节约呢无地和你硬接死给嘞路，给人又不好个，十点吧三十一年马突然突变马嘞。